ကြည်ဖက်ရေးပေးထားတဲ့တခြင်းကိုလက်ပိုင်နဲ့ဆိုပြီးတော့တကွဲပြခဲ့တဲ့နဲဆိုမြန်မာပြည်သက်ကြီးတို့ဤကျမတို့ရဲ့ cell data ကနေပြန်လည်ကကြိုးဆိုလိုက်ပါရီနဲဆွေဒီဆိုကတော့ပြုတ်ပြတဲ့ရုပ်ရည်ဖြူဝင်းနဲ့ဟန်ပန်မှုရလေးတွေပြင်တခြင်းဒီဆိုရမှာလဲခေတူမဟုတ်တာကြောင့်ပြည်သက်ခိုင်မာရရှိထားသူလည်းဖြစ်ပါရီတခြင်းမများစွာကိုလည်းဒီဆိုခဲ့သလိုရှိစားသိရှာတိုင်းလေးအတူတကွတခြင်းအစ်တွေကိုဖန်တီးလေးရှိသူပါသူမကတော့ဆိုတော့ကြည်ဖက်နဲ့လေးမိမရတဲ့အတိတ်တွေရှိခဲ့ဘူးပြီးတော့လူများအားကြတဲ့အတွေ့လေးတွေလည်းဖြစ်ခဲ့ပါရီကြည်ဖက်နဲ့တူယူအောင်ချင်းရသူနဲ့အကယ်၍လက်ထက်ကြတဲ့ခါဆိုတဲ့တခြင်းလေးကိုလည်းတွေ့ဖက်ဒီဆိုခဲ့ဘူးသူပါအစွားချင်းနေကလူငယ်ရောလူကြီးတိုင်းမှာကြိုက်ကြပြီးတော့စားသားတွေကလည်းဒိဗယ်ရှိလို့နေကြတာကြောင့်အချင်းတို့တင်းမှာလူတိများသွားကြတာဖြစ်ပါရင်လက်ရှိချိန်မှာတော့ဂျီဘက်နဲ့နန်းဆွေဒီဆိုတို့ဟာဖူးဆောင်မပါခဲ့ဘဲနဲ့လမ်းခွဲခဲ့ကြတာကြာပြီဖြစ်တယ်လို့ရှင်ခင်တစ်တေစီမှာတာယာတဲ့ချီရီကိုတီထောင်နိုင်ခဲ့ပြီလည်းဖြစ်ပါရင်နန်းဆွေဒီဆိုကတော့ဂျီဘက်ရဲ့ခင်မေရှင်ကြီးရဲ့မိဆွေတူဖြစ်တဲ့လွှမ်းပိုင်နဲ့တွဲခုန်နေကြတာဖြစ်ပါရင်ပရိသတ်အများစုကဘိုးပိုင်ကြီးလိုချစ်စနိုးခေါ်ကြတဲ့အစိုးရလွှမ်းပိုင်ကတော့လက်ရှိချိန်မှာသူဆိုနေကြရက်စာသားတွေစာတကြံကာလအတွင်းမှာနန်းဆွေတွေမြမအတန်းစင်တွေကိုတီဆိုချပြခဲ့တာကြောင့်အများစုကအံ့ဩသွားကြရပါတယ်ဂီတလောကထဲမှာလည်းအမေမှုများစွာရထားတဲ့လမ်းပိုင်ကတော့ဂီတနယ်ပယ်ထဲမှာရောသူဆောင်ပိုင်းမှာပါခေတူမဟုတ်တာကြောင့်ပရိသတ်တွေရဲ့ချစ်ကိုခံနေရတာဖြစ်ပါတယ်နန်းစုကတော့လမ်းပိုင်နဲ့တွဲသားတွဲတာလေးလုပ်နေခဲ့တယ်လို့သူမပဲတော်သားတိုင်းလေးစေစုံရပွားကြီးကိုခုတ်ခုတ်သွားနေခဲ့တာဖြစ်ပါတယ်လမ်းပိုင်ကလည်းနန်းစင်တော့လိုက်မယ်ဆိုရင်တော့ပြုံးနေတာဟာနေရွက်ချိမတက်ပြောနေပြီးတော့နောက်ကနေတကောက်ကောက်လိုက်ခါနန်းစုကိုခေါင်းစားခြေစုံယူဆိုင်ပေးနေတာဖြစ်ပါတယ်ဒါပြင်ရုပ်ရှင်စကားကြီးကိုပါနန်းစုနဲ့တွဲဖက်ရိုက်ကူးထားခဲ့တယ်လို့ပွတ်တဲ့တိုင်းမှာလည်းလွှတ်ပိုင်ကလိုက်ပါနေခဲ့တာဖြစ်ပါတယ်မကြသေးခင်ကတယောက်လာခဲ့တဲ့စာပုံပွဲတစ်ခုမှာလည်းတယောက်မလေးတူဖြစ်တဲ့နန်းစုကိုတယောက်မလေးကိုချစ်တဲ့ဝိုင်းနီဆိုတဲ့တချင်းနဲ့ချွေခဲ့တယ်လို့နန်းစုကလည်းစူပါပွဲမှာလွှမ်းပိုင်အတွက်တယောက်တချင်းလေးနဲ့ဖြောပြပေးခဲ့တာဖြစ်ပါတယ်ဒါပြင်ဂျီဖက်နဲ့တူတွဲဖက်ကတီဆိုဖြောပြခဲ့ဘူးတဲ့ယူအောင်ချရသူဆိုတဲ့တချင်းကိုလည်းလွှမ်းပိုင်နဲ့တူတွဲဖက်တီဆိုခဲ့တာကြောင့်လူများချမ်းမှပြောကြားခဲ့တာဖြစ်ပါတယ်အစိုးရချင်းကိုဂျီဖက်ကနန်းစုတွေကဗျာစာရေးစီကတီကုန်းပေးခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းနန်းစုကတော့ဂျီဖက်ရဲ့မျက်နှာကိုမှမထောက်ခဲ့ဘဲနဲ့အစိုးရချင်းကိုချစ်သူတင်တဲ့သူဆိုခဲ့တာကြောင့်ဂျီဖက်ကိုနိုင်ငံရေးခက်စီမှဖြစ်ပါရီနန်းစုကတော့နုပညာလောကတွေကိုရောက်နေတာကြားပြီးဖြစ်ပေမဲ့လက်ရှိချိန်မှာသူမရဲ့အသက်က38နှစ်မှာပဲရပ်တန့်နေခဲ့တာပါအင်တာဗျူးတွေမှာလည်းစုခွနေပြီးတော့ပေကလိုင်းရင်စားထားသလိုပဲတွေတက်ပလဲများနေတာဖြစ်တာကြောင့်လူချို့ကနန်းစုကိုဆိုကြည့်မရဖြစ်နေကြတာဖြစ်ပါရီနန်းစုနဲ့လက်ပိုင်တို့ကဘသူတွေပါပဲပြောနေပါစေသူတို့ရဲ့ခြေကိုတန်ရုံးစင်မြစ်တာတွေနဲ့အေးတူပုံများခီးဆက်လျှောက်နေတာဖြစ်ပါရီတယောက်ကိုတယောက်လေးရန်ချစ်ချပြီးတော့ငုံထားမတဲ့ပေတော့ပါနေတာဖြစ်တာကြောင့်လွှမ်းပိုင်နေတဲ့ချစ်သူဟောင်းတဲ့အကဲပုံနေတာဖြစ်ပါတယ်ပရိသတ်တွေရှိကိုချမ်းပြသေးခြင်းမရှိသေးပေမဲ့လည်းအမှုပညာလှူရှာမှုတွေလည်းတူတူလွဲလုံနေကြတာဖြစ်တာကြောင့်ခိုင်မာတဲ့နောက်ကျိုးတစ်ခုတော့ရှိမယ်ဆိုတော့အလုံးကတိထားကြပြီလည်းဖြစ်ပါတယ်ပရိသတ်ကြီးတို့အနေနဲ့နဲ့ဆွဲတွေဆိုနေလွှမ်းပိုင်တို့ဆောင်တွေဟာစံသွင်းနဲ့ဝိကပြီးနောက်လက်ထက်ယူတော့မယ်စင်တီဖြစ်သွားမလားဆိုတာကိုမမယူသားပေးခဲ့ပါအောင်နော်နောက်ထပ်လည်းအမှုပညာလောကတွေကအကြောင်းအရာများကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပေးလို့ရပါတယ်ရှင်အဆုံးနေရာပေးခဲ့ကြတဲ့အတွက်အလုံးကိုကျေးဇူးအထူးတင်ရှိပါတယ်